အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးရန်တိုင်ထွန်းရဲ့2023ခုနှစ်အတွက်တနစ်စာခုနှစ်သားသမီးများအတွက်ပုံနာတော်ပင်ရှင်ဟောဆရာကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာတနင်္ဂနွေစနေဆုံးခုနှစ်နှစ်ခုနှစ်နှစ်သားသမီးများအတွက်2023ခုနှစ်မှာကြုံတွေ့ရမယ့်ကံကြမ္မာဟောဆရာကြီးကိုပုံနာနိပညာချင်းဟောကြားထားတယ်ပုံနာတော်ဆရာကြီးရန်တိုင်ထွန်းရဲ့ဟောဆရာကြီးကိုကျွန်တော်တို့ရဲ့မင်းသိန်းက channel ကနေတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆရာကြီးကိုနားမစင်ရင်မှကျွန်တော်တို့ရဲ့မင်းသိန်းက channel ကို subscribe မနေရသေးဘူးဆိုရင် subscribe နေပြီးအားပေးသွားကြပါနောက်လေးမြောက်ဟောဆရာများအမြဲနားဆင်နိုင်ရန်အတွက်လည်းခေါင်းလောင်းလေးကိုတောင်းနှဲမြောင်တစ်ချက်လောက်တော့တီးပေးသွားကြပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဖေးရင်ဆရာကြီးများရဲ့ဖေးရင်ဟောဆရာများကိုအမြဲတင်ဆက်ပေးနေတဲ့ channel လေးတစ်ခုပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မို့လို့ကျွန်တော်တို့ရဲ့ channel လေးကိုလိုက်ရန် share လေးလုပ်ပေးခဲ့ကြပါလို့လေးစွာစွာပန်ကြားလိုက်ပါတယ်ခင်ဗျာကဲအခုဆက်လက်ပြီးတော့ဆရာကြီးရန်တိုင်ထွန်းရဲ့2023ခုနှစ်အတွက်ပုံနာဗီဒီယိုဟောဆရာကြီးကိုဆက်လက်ကြည့်ရှုနားဆင်ပေးသွားကြပါဦးခင်ဗျာကျေးဇူးများကြီးတင်ပါတယ်အလင်းနဲ့ဆွေးနွေးဟောပြောပေးပေးမယ်အစီအစဉ်က2023ခုနှစ်နော်2023ခုနှစ်ခုနှစ်ရဲ့အသားသမားကြီးကံကြမ္မာကံစာတာတနစ်စာဟောစတာလေးကိုလွင့်ထူဟောပြောပေးမယ်အစီအစဉ်ပဲဖြစ်ပါတယ်နော်အခုတစားဆက်လက်တင်ဆက်ပေးမှာကတော့တနင်္ဂနွေသားသမီးများတဲ့ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာ2023ခုနှစ်မှာတနင်္ဂနွေသားသမီးများရဲ့ကံကြမ္မာကံစာတာဟာမမျောလင့်ပဲနိုင်ငံရရှာဖြတ်ဖာရမယ်ဖျားဖူးတို့ဖူးမြော်ပင်ရမယ်ပူတို့ကတော့ကောင်းစားမယ်လုံငန်းရေးစီးပွားရေးတို့တိုးတက်အောင်မြင်မယ်သို့တော်ညာတဲ့သားရေးတမီးတို့ကြောင့်စိတ်ပူပန်တော့ကဖြစ်စီရတတ်တယ်စိတ်ဆင်းရတာစိတ်တော့ကဖြစ်စီတာအတိုက်ခတ်ရံများတာလို့ကြုံတွေးရင်ဆိုင်ဖြစ်ရှင်းရတတ်လို့ဂယုဆိုင်ပေးပါတရေပြုတ်ပေးပါလို့ဇာအနေနဲ့မြတ်တာရက်ခဖျားစေစိတ်ကူကောင်းတယ်ဉာဏ်ပညာထမ်းမြတ်တယ်လက်တွေ့ကြိုးစားမှုတို့ကအောင်မြင်မှတ်နဲ့ဖြစ်တယ်ဇန်နဝါရီဖေဖော်ဝါရီမတ်မှာအတိုက်ခတ်တယ်တော့မြတ်တယ်မတ်လနောက်ပိုင်းဆိုလို့ရှိရင်စိပိုင်းနဲ့ပတ်သက်ပြီးအများကြီးအောင်မြင်မယ်။သူရကောင်းတာကောင်းမစားမယ်။ဆုံးချုံမှုတွေလည်းရရှိမယ်။ကုသိုလ်ကံတို့လည်းထူးခြားလာမယ်။ဆရာလေးနဲ့ဇာတာဆက်ဆက်တာအင်ချမ်းကြီးတိုက်ခတ်တိုက်တာအဆောက်အအုံရောင်းဝယ်ရေးကိစ္စရက်တွေမှာလည်းအောင်မြင်မယ်။လုံငန်းကြီးစီးပွားကြီးဖြစ်ထွန်းမယ်။အတိုက်ခအပြိုင်ဆိုင်တွေလွတ်မြောက်မယ်။ကုသိုလ်ကံတို့ထူးခြားမယ်။တဟ2023ခုနှစ်ရဲ့တနင်္ဂနွေသားသမီးများအတွက်ဇန်နဝါရီဖေဖော်ဝါရီနောက်ပိုင်းမှာမတ်လနောက်ပိုင်းမှာအောင်မြင်မှန်ဂုံတရင်ကြော်စားမယ်စီးပွားရေးတွေဖြစ်ထွန်းမယ်လုံငန်းရေးကိစ္စတွေဖြစ်မြောက်မယ်ဒါဆရာရဲ့မိတ်ဆွေတက်နင်းကလေးသားသမီးများနိုင်ငံရခြားထွက်ခွာရမယ်တကူကြီးဖျားဖို့မြော်ရမယ်ပူဇော်ကံထိုးကြမယ်အိုးအိမ်ချမ်းမြေကိစ္စတွေအောင်မြင်မယ်တာရီတမီးတို့တောင်ပူပန်မယ်တနည်းအားဖြင့်သားသမီးထိန်များလက်ထက်တနည်းအားဖြင့်ကုသိုလ်ကောင်းမှုသားရဲ့တမီးရဲ့တို့ကြောင့်စိတ်ပူပန်စရာလေးတွေကြုံတွေ့ရတတ်တယ်စိတ်ဆင်းရဲတာတောကနဲ့နဲ့ဖြစ်စီတာကြုံတွေ့ရမယ်တကယ်လို့တင်းကျပ်နေကူးပြီးတဲ့နောက်ပိုင်းဆိုရင်အလူဒါနာတွေကုသိုလ်ကောင်းမှုတွေတရားကြီးရာဘာသာကြီးရာတွေစောင့်ရွေးရမယ်တိုက်သာသနာဘာသာသာသနာချုပ်အားကောင်းမယ်အလူကြီးအတန်းကြီးတွေစောင့်ရွေးရမယ်ကုသိုလ်ကံတို့လည်းထူးခြားမယ်ဝါဆိုဝါကောင်းတနည်းအားဖြင့်ဂျွန်ဂျွန်လိုင်းလာရင်နောက်ပိုင်းမှဆိုရင်အံဩစရာကောင်းကျိုးကျေးဇူးတွေအများကြီးခံစားရမယ်ကုသိုလ်ကံတို့လည်းထူးခြားမယ်လုံငန်းရေးပိုင်းစီးပွားရေးပိုင်းနဲ့ပတ်သက်ပြီးအများကြီးအောင်မြင်မယ်လက်တလောတော့အစစ်မပြေသေးဘူးအတိုက်ခိုက်တွေများနေတယ်ကုသိုလ်ကံကောင်းရမယ်အဆိုကိစ္စရက်တွေမှာအစစ်မပြေမှုတွေတိုက်ခိုက်တာတွေကြုံမယ်နောက်သတိထားပြရမှာကတောက်ကြသားသမီးဂျာတာပရိသတ်သမီးရန်ကိုရှောင်ရမယ်တောက်ကြသားသမီးဂျာတာပရိသတ်သမီးလို့ကြောင်း2023မှာတိုက်ခိုက်မှုတွေကြုံတွေ့မယ်ဇာအနေနဲ့ဇာတာဆက်ဆက်တာဆိုလို့ရှိရင်2023ခုနှစ်ဟာတန်ရင်းငွေသားသမီးများတွေဂျာမာမယ်စီပါတိုတက်မယ်ကုသိုလ်ကကောင်းမယ်2022ခုနှစ်ကမရဏနဲ့ဆန်တဲ့မကောင်းတဲ့နာကျင်မှုတွေဂျာမာကြီးစီပွားကြီးပျက်စီးမှုတွေပြီးဆုံးသွားပြီဘာတွေကောင်းကျိုးလာမလဲစီပွားတွေတက်ဘာလို့ကောင်းကျိုးဖြစ်မလဲလုပ်ငန်းတွေအောင်မြင်မယ်မကောင်းမှုတွေဝေးမယ်ကုသိုလ်ကောင်းမှုတွေဖြစ်ထွန်းမယ်ပျော်ရွှင်ရမယ်စိတ်ချမ်းသာမှုတွေပေါ်ပေါက်လာမယ်နည်းနည်းလေးတတိထားမှာကဒေါသစိတ်ရှော်ချရမယ်အလောတကြီးစောင့်ရက်တဲ့ကိစ္စမလုပ်ရရုံမြင်ကဏ္ဍ
တရားရုံလမ်းမရေးထုတ်လူမှုကိစ္စရက်တွေအထုကယူဆိုင်ပေးဖို့တတိထားပေးဖို့ဆရာမြတ်တာရက်ခန့်တယ်ဒါကတန်နင်းငွေပါသမီများအိမ်တော်ကြီးအကန့်တာနာမှာဆိုလို့ရှင့်စာနေတဲ့စာတာဆက်ဆက်တာမှာမတူးမမြတ်တဲ့အိမ်တော်ကြီးခန္ဓာတွေကြုံတွေ့ရတတ်တယ်အရှိတ်အရှိမတ်တို့ကြုံတွေ့မယ်ဦးတည်အိမ်တော်တည်ထူထောင်ရမယ်ပထမအိမ်တော်ဒုတိယအိမ်တော်ကမကောင်းတဲ့သူတွေဟာအိမ်တော်ကြီးကံကြမ္မာကံစာတာကောင်
ဒီနေ့ကျွန်တော်တို့ရဲ့မိသင်္ကာဂျန်နယ်ကနေပြန်လဲကြိုးစားလိုက်ပါတယ်เนาะ2023ခုနှစ်မှာအိုတိအိမ်တော်တဲ့အရာတိတို့ထူထောင်ရမယ်လုပ်ငန်းစီးပွားတို့ဖြစ်ထုံးမယ်မကောင်းတော့ဖေးပျောက်ကတော့ကင်းစင်မယ်တတိပြုမှာကအစာအိမ်လေထိုးလေအောင်နဲ့ပတ်သက်ပြီးတော့အစာအိမ်တို့နဲ့ပတ်သက်ပြီးခရုဆိုင်ပြီးပါတတိပြုပေးပါလို့ဆရာမြတ်တရားခဗျာစေအစာအိမ်အစာပေါင်းမာတာအောက်အမှုမာတာဒီဟာတွေ ဒီကြမ်းမာရေးပိုင်းဟာ2023ခုနှစ်မှာနည်းနည်းဆိုးရှိုးဖြစ်စေ။နောက်အကျိုးပေးခြင်းကဏ္ဍအဖြစ်စာစာတာဆက်ဆက်တာ၄အစ၆အစုံ၆အစ၄အစုံကောင်းကျိုးပေးမယ်။ကောင်းကျိုးထုမယ်။စီးပွားစာတာတတ်မယ်။လုံငန်းရေးပိုင်းနဲ့ပတ်သက်ပြီးအဆင်ပြေလိမ့်မယ်။နည်းနည်းလေးသတိပြုမှာကဒေါသစိတ်တို့ရှော့ရှာပေးရမယ်။အလောတကြီးဆောင်ရွက်တဲ့ကိစ္စသတိထားမယ်။ရုံမြင်ကဏ္ဍတရားရုံတဏှာဖြင့်ဟာလား ဒီရက်ွက်ရုံလမ်းမရေးထိုးရုံမြင်ကဏ္ဍအမှုခင့်လူမှုကိစ္စရက်တင်မှာစိတ်အေးလက်အေးနဲ့ဆောင်ရွက်တဲ့နဲ့အလောက်တကြီးမဆောင်ရွက်တဲ့မှာအချိန်တားဤတို့နည်းနည်းလေးကြိုးစားမှုတို့နဲ့ဆောင်ရွက်ပါအောင်မြင်မယ်သူတော်ကောင်းတာကောင်းမဆတဲ့ဒေါသစိတ်နဲ့ရှော့ရှာပေးရမယ်အောင်မြင်မယ်လေယာစား၆အစုံ၆အစ၄အစုံတို့ကောင်းကျိုးထုမယ်စီးပွားစတာတတ်မယ်လုံငန်းရေးပိုင်းနဲ့ပတ်သက်ပြီးအဆင်ပြေမ
ညမာတက်ခရဲ့1324ရဲ့တန်နင်းကလွေနေကြာရောက်နေအစာကကိုတန်နင်းကလွေနေအောင်နမိတ်အဲ့တော့တန်နင်းကလွေသားသမီးများတရက်တလနေမှာမိမိတို့ရဲ့ကန်းစားမှာမိမိတို့ရဲ့ကန်းစားတာလေးကောင်းမှုစေချင်လက်လက်ပါလို့ပွင့်လဲအောင်ခင်မင်းရင်းနေသူတလကောင်မိတ်ဆွေအပေါင်းတို့တလကောင်အုံးစီပလင်းအုံးစီလူပေးပါ အိမ်တွင်ရည်တယ်လုံငန်းစီးပွားတွေအောင်ချောင်းမင်္ဂလာနှမိတ်ကျုံမယ်နော်တန်နင်းကလွေနဲ့နော်ငပြတ်မက်ွက်အုံးစီပလင်းလုံမယ်ခေါင်းလင်းစီအုံးစီလှုပ်ပေးပါကုသိုလ်ကတော့ထူးချမယ်ဆရာရဲ့ဒီလိုက်လေးကိုကြည့်ရှုနေတဲ့ဆရာရဲ့ဗေဒီမဲ့ထမင်းရှင်များယုံကြည်စွာအားပေးပြီးတော့အစင်တစိုက်အမြဲတမ်းကြည့်ရှုအားပေးနေတဲ့ဆရာရဲ့ဗေဒီမဲ့ထမင်းရှင်များဝါသနာရှင်များဆွေမျိုးသားချင်းညီကိုမနမအတောင်
နာထောင်း၂၀နှစ်၃ခုနှစ်ကသာသနာဘာသာအလူဒါနကုသိုလ်ကောင်းအဆုစုတို့ဆောင်ရွက်ခွင့်ရမယ်နဲ့ဂျာမအီဇာတာမအစအိနိုးနဲ့ပတ်သက်ပြီးတတိပြုဟာလိုက်မယ်။တောက်ချာသားသမီးဂျာတာပရိသားသမီးတို့ရဲ့နည်းနည်းလေးပြိပခါတို့ကိုဂယူဆိုင်ရမယ်။ကုသိုလ်ကံစာမှာကုသိုလ်ကံစာတာကောင်းမယ်။အိမ်တော်ရမှာဆိုလို့ရှိရင်အိုတိအိမ်တော်တဲ့အိုရင်အိမ်တော်ဤတို့နဲ့ပတ်သက်ပြီးတော့ တခုလက်တနေမှာဖြစ်နေတာအိုရင်အိမ်တော်ကန်စာတာမကောင်းတာအိမ်တော်ရဲ့မတင်ရတဲ့သူတွေမှာဆိုရင်အိုတဲ့အိမ်တော်တဲ့စေပါတဲ့ထူထောင်မယ်ကုသိုလ်ကတော့ကောင်းပါမယ်လုပ်ငန်းစေပါတော့ဖြစ်ထွက်မယ်နည်းနည်းကြားမိုက်ပိုင်းကိုဂယူဆိုင်ပေးမယ်လုပ်ငန်းရေးပိုင်းဆိုင်ရာရုံးပြန်ကဏ္ဍရောင်းရွေးဝယ်ရေးကိစ္စရက်တော်မှာအလောတကြီးဆောင်ရွက်ခြင်းကိုချောင်းချယ်မယ်လက်မှတ်ရေးထုတ်လူမှုကိစ္စကိ
တနင်္ဂနွေသားသမီးများကန်ကြမှာကန်စာတာကန်ပွဲလက်ပွဲစင်မဲ့ရည်ရအကောင်းလေးကတော့ဆရာဆစ်ဆစ်ရွှေရွှေပေးထားတယ်။အောင်စီပလဲတရတလတနင်္ဂနွေနေ့မပြတ်မကွက်လူပေးရမယ်။မင်္ဂလာပါ။အခုတကဆက်လက်နားဆင်ရမှာကတော့တနင်္ဂနွေသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာ။မင်္ဂလာပါဆရာရဲ့ဗေဒီမဲ့ထမင်းရှင်များခင်ဗျာ။ကံကြမ္မာကံစားတာရာသီဂျုံခွဲနက်ခတ်စီးတဲ့ထားပါဆိုရင်တန်လင်းလာသားသမီးများဟာ2023ခုနှစ်မှာဂျာမားကြီးစာတာအထုကယူဆရမယ်ဂျာမားကြီးစာတာညံ့ဖြစ်နေဂျာမားကြီးဂျုံဆိုးတွေဝင်နေတယ်ဂျာမားကြီးစာတာပိုင်းတာပတ်သက်ပြီးအားနေမယ်တန်လင်းဖြစ်ပါလိဖြစ်တယ်လဲဖြာနာတာဓိကအနာတရားသွေးထောတာယုဖြစ်တာခုနှစ်နှစ်ခုနှစ်နာခုနှစ်ရသားသမီးထဲမှာတန်လင်းလာသားသမီးများ2023ခုနှစ်မှာဂျာမားကြီးညံ့ဖြစ်ဆုံးဖြစ်ကြမ်းမိုက်စားတာညမယ်လူလိမ်တို့ညခံရမယ်ငွေကြီးချင်းတဲ့ပတ်သက်ပြီးတော့
အခက်ခဲလေးတွေကြုံတွေ့မယ်။ရောင်ရည်ဝယ်ကိစ္စလုပ်ငန်းရေးပိုင်းညာပတ်သက်တဲ့ကိစ္စအထုတက်ဖြင့်စိတ်ပန်းကိုပါလွန်ပန်းမယ်။ဗုဒ္ဓဟူသားသမီးတောင်းကြတာတိပြီးတော့ရန်ကိုရှောင်ရမယ်။စကားများတာရန်ဖြစ်တာညှင်းကုန်တာအတက်နိုင်တော့ရှောင်ခြင်းပေးပေးပါလို့ဆရာလေးနဲ့မြတ်တာရခတ်ပြားစေ။လောင်ငိုင်းတို့နဲ့ပတ်သက်ပြီးအောင်မြင်မယ်။စီပွားရေးစာသာတို့တုတ်တက်ကောင်းပါမယ်။ဘိန်းချမ်းမြေတိုက်ခန်းတိုက်တာဆောက်ဝန်းစားလုပ်ငန်းရောင်းရည်ဝယ်ရေးလုပ်ငန်းပယ်ပြောင်းနှံ့အောင်မြင်မယ်။ရေထွက်ကုန်ပစ္စည်းအောင်မြင်မယ်။ကုသကထုတ်မယ်။တနည်းအားဖြင့်ဇန်နဝါရီဖေဖော်ဝါရီမတ်နည်းနည်းလေးကြားမလိုက်ပိုင်းမဆိုးသေးဘူး။ဧပြီမေဂျွန်ဇူလိုင်နေ့မှာဆိုရင်ကြားမလိုက်ပိုင်းကယူဆရမယ်။အိမ်နိုင်ပြိပခါဖြစ်တတ်တယ်လိန်ခွက်မယားခွက်တွေကြုံတွေ့ရတတ်တယ်ဆက်ရင်ကာရင်နော်တောက်ပြက်ပျက်စီးတာထိခိုက်နာကျင်ရတာတွေကြုံတွေ့ရတတ်လို့တရေပြုတ်ပေးပါခယူးဆိုင်ပေးပါလို့စာနေတယ်မြတ်တာရခဖျားစေနောက်ပြိုရွယ်သူများလုပ်ငန်းလူရွယ်များအရှိတ္တတို့ဆုံတွေ့မယ်သစ္စာတ္တမြတ်တာတ္တတို့နဲ့အရှိတ္တတို့နဲ့မျက်နှာပန်းဆန်းပွက်မယ်အရှိကံစာတာကောင်းစမယ်အရှိအကံကောင်းမှနဲ့ဖြစ်ကြမ်းမကြီးစာတညံ့လုံငန်းကြီးရတော့နဲ့ပတ်သက်ပြီးအောင်မြင်မယ်ကုသိုလ်ကံတော့လည်းထူကြမယ်လုံငန်းကြီးများအဆင့်ပြင်မယ်နန်းနယ်လေးတရေပြုတ်ပေးရမှာကကြမ်းမကြီးအထုတ်ကယူဆိုင်ပေးဖို့လိုအပ်မယ်နောက်စာတာဆက်ဆက်တာမှာဆိုလို့ရှိရင်တိုက်ခိုက်မှုကြုံမယ်ဖိနှိပ်ခံရတာချုပ်ချက်ခံရတာညီကိုမောင်းတာမှမိသားစုအရေးမှာစိန်ဝမ်းကွဲတာတွေကြုံတွေ့ရတတ်တယ်သူတမဲငါတက်လို့ဟာလာမခေါမပြောတာသားမိမိသားစုမာနမာချင်းခယူးဆိုင်ပေးရမယ်တတိထားမယ်2023ခုနှစ်ဖြစ်တယ်တနည်းအားဖြင့်မိဘဘုဖလူကြီးဆရာမိဘတို့အတွေ့တာမူနာမှုကုသိုလ်ကောင်းမှုအလူအထအဆုစုကိုစေမံဆောင်ရပေးရမယ်ကုသိုလ်ကံတို့ထူချရမယ်နန်းနယ်လေးသတိပြုပေးရမှာဆိုလို့ရှိရင်ဆရာအနေနဲ့စာတာဆက်ဆက်တာမှာဆိုရင်ရေချာမြေချာနေရာချာတိုင်ချပြေချာတနည်းလားသားသမီးများဟာသွာလာခြင်းကိုရှောင်ကျဉ်ပေးရမယ်သွားလာခြင်းကိုတတိပြုပေးရမယ်အတိုက်ခိုက်အပြိုင်ဆိုင်တို့ကြုံတွေးနေတယ်ပြဿနာဇာတာတို့ကြီးထွားနေတယ်မအဆက်တက်လုံမှုကိစ္စရက်တို့တတိပြုရမယ်လုံငန်းပိုင်းဆိုင်ရာစီးပွားရေးပိုင်းဆိုင်ရာများနဲ့ညံဖြစ်နေတယ်ဒေါသစိတ်တို့ရှောင်ခြင်းဖိတ်ဖိတ်ဖို့ဆရာအနေနဲ့မေတ္တာရက်ခဖျားစေနောက်ဆရာအနေနဲ့ဇာတာဆက်ဆက်တာအခိုက်မှဆိုရင်နော်အေးဇန်နဝါရီဖေဖော်ဝါရီ3လ8ပိုင်းကာလကောင်းမယ်လေးလပိုင်း၅လပိုင်း၆လပိုင်းသတိပြုရမယ်ခွန်ရှိ၉ပိုင်းနေပါဆိုရင်ရှောင်းရွေဝဲတဲ့အောင်မြင်မယ်မုတ်တွင်းကာလစီပွားစာတာတက်မှာတော့တနေလာသားသမီးဒါဗီသည့်ကြားမိုက်ပိုင်းမှာညံ့ဖြစ်မယ်ကြားမိုက်ကုတာခါရတက်မမျောလဲမယ်ခွဲစိတ်ကုတာမှုခိုင်ရတာခွဲစိတ်ကဝင်ရတာမမျောလဲပဲအစစ်တကြုံတာသူထွက်တိုင်ညများဖြစ်တဲ့ရတက်တဲ့အတွက်ခယူးဆိုင်ပေးပါလို့ဆရာအနေနဲ့အထုမြတ်တာရက်ခံလို့တယ်နော်တနဲလာသားသမီးခမညာဇန်နဝါရီလနှစ်ရက်နေဟာတနဲလာနေ့ကြာရမယ်ဇန်နဝါရီလနှစ်ရက်နေ့တနဲလာနေ့မှာတနဲတာလုံးအတွက်မိမိတို့ရဲ့ကံကြမှာမိမိတို့ရဲ့ကံစားတာကောင်းမှုစိတ်လိုခြင်းအတွက်တနဲတာလုံးအတွက်ယတရားကောင်းလေးတစ်ခုစားနေနဲ့ညွန်ကြားပေးလို့တယ်မပြတ်မကွက်ယဟန်တန်ခါအရှင်သူမြတ်ကိုရင်ငယ်တနည်းအားဖြင့်မရှိဆင်းရဲတွင်းပါသူတို့ကိုစပ်ပြအမွေခဲလှုပ်ပေးပါစပ်ပြအမွေတို့စပ်ပြအမွေခဲလှုပ်ပေးပါတနည်းပါလုံးမှာဂျိုစီဂျုံနဲ့အတိုက်အခိုက်အပြာအဆိုင်စိတ်ပန်းကိုပန်းနေညှို့ညမ်းနေတဲ့စိတ်ဓာတ်ကြာဆင်းမှုတွေလည်းကင်းစင်ဝင်မယ်ဝေးချေကိစ္စလပိတ်နေတာတွေချောင်းကြီးဝေးကြီးကိစ္စရစ်တွေတေလွဲတေလွဲဖြစ်နေတဲ့ကိစ္စရစ်တွေမှလည်းအောင်မြင်ပါလိမ့်မယ်ယုံယုံကြည်ကြည်မပြတ်မကွက်လှုပ်ပေးပါလို့ဆရာအနေနဲ့ဒီနေရာကနေအထုမြတ်တာရက်ခတ်လို့ပါတယ်။နော်ဆရာရဲ့ဖေဒီမေထမင်းရှင်များခွန်ရဲသားသမီးများအစင်တစိုက်ဆရာရဲ့ဒီပြောင်းမဆလို့ရှင်ကန်ကြမာကန်စာတာဟော့စတန်ဗီဒီယိုဖိုင်လေးတွေကို like share ဟာလာကြည့်ရှုအားပေးနေတဲ့ဆရာရဲ့ဖေဒီမေအပလိတ်တာ10ပလိတ်တာများဖေဒီမေထမင်းရှင်များဆရာအနေနဲ့အထုကျေးဇူးတင်ရှိပါတယ်။ရေယုံကြည်ကြည်လေးတော့ဆောင်ရွက်ပေးပေးဖို့ဆရာအနေနဲ့ဒီနေရာကနေမြတ်တာရက်ခံဗျာစေเนาะအဲ့တော့တနင်္လာသားသမီးများခင်ဗျာယုံကြည်လေးနက်စွာဖြင့်တဲ့ရက်เนาะဇန်နဝါရီလ2ရက်နေ့တနင်္လာနေ့မှာဆိုရင်မပြတ်မကွက်
လူသားပေးပေးပါလို့ဆရာဒီနေရာကနေမြတ်တာရခင်ဗျာစေနော်အကျိုးပိတ်ခံကဏ္ဍနေဆိုလို့ရှိရင်ဆရာစာတာဆက်ဆက်တဲ့ကုသိုလ်ကံလေးတွေလည်းထူချမယ်ကောင်းကျိုးတွေလည်းပေးမယ်နည်းနည်းလေးခရူးဆိုင်ပေးရမှာကဒီကြားမကြီးခုနလေးနဲ့မှနည်းနည်းလေးကြားမကြီးညံဖြဲ့တဲ့အတွက်ခရူးဆိုင်ပေးဖို့အထုဆရာအနေနဲ့မြတ်တာရခင်ထားတယ်နော်ဒီဆရာရဲ့ဒီဗီဒီယိုဖိုင်လေးကိုလိုက်ရှယ်ပေးတဲ့သူများကျေးဇူးပါနော်မင်္ဂလာပါအခုတကားဆက်လက်နားဆင်ရမှာကတော့အင်္ဂါသားမိများတို့ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးသွားကြပါအောင်ခင်ဗျာအင်္ဂါသားမိများတို့ဖြစ်ပါတယ်ရဲ့ဗီဒီမေရှိပရိသတ်ထမင်းရှင်မြခုနရသားသမီးများခင်ဗျာအင်္ဂါသားသမီးကံချာမှာကံစားတာမှာဆိုလို့ရှိရင်တောင်းဝန်ဝတ္တရားချိမမဲ့နဲ့တာရေးနာရေးရဲ့ရေးရွာရေးမိသားစုအရေးတို့ကိုပူးစိပူးဆောင်စင်မခံခွဲရမယ်တဘာပရိသောခေါင်းဆောင်သောအကြီးကဲသောဇာတာရှင်တွေဖြစ်ပါတယ်ဇာတာရှင်ဖြစ်တယ်မနေ့က2022နဲ့မတူအောင်ကိုအောင်မြင်မဲ့ထမြက်မဲ့ကြော်စောမဲ့ကောင်းတဲ့ရင်ကြော်စောမဲ့စာစီစေဝစာတောက်ကုန်လုံငန်းတို့နဲ့ပတ်သက်ပြီးလဲအောင်မြင်မဲ့တာရင်တာရင်မိသားစုရေးတို့ကိုလဲစင်မှန်ခန့်ခွဲရမယ်တိုက်ရွက်ငယ်ပြီးတော့တောင်းဝန်ကြီးမားမဲ့နဲ့လုံငန်းရေးစီပွားရေးတို့အောင်မြင်မဲ့နဲ့ကုသိုလ်ကံတို့ထူးခြားမယ်လုံငန်းရေးပိုင်းဆိုင်ရာတို့အောင်မြင်မယ်တတိပြုပေးရမှာကဒေါတာစိတ်ထိမ့်ပေးဖို့လိုပေမဲ့ဇက္ကာမာယွန်းတာမပြတ်သတိထားရမယ်စိတ်ရင်းစိတ်ဓာတ်ကကောင်းမွန်မယ်မိမိမှာဇက္ကာမှားပြီတော့တသနာခင်းနေကြုံတွေ့ရတတ်တယ်ငွေချင်းနဲ့ပတ်သက်ပြီးအချက်အတဲတော့ကြုံတွေ့ရမယ်နှစ်တည်းဖြစ်တယ်ခေါင်းဆောင်စီမံခန့်ခွဲရမယ်တာဝန်ယူရမယ်ဆွေမျိုးသားချင်းညီကောင်မတော်မမိသားစုရဲ့လူမှုကိစ္စအခြေတွေကိုပူးစိပူးဆောင်စီမံခန့်ခွဲပြီးစောင့်ရရမယ်နာကျင်မှုတွေကြုံတွေ့ရတတ်တယ်ဆွေမျိုးသားချင်းညီကောင်မတော်မစော်ကားချင်းခံရတတ်တယ်သတိထားပေးဖို့ဆရာအနေနဲ့မြတ်တာရက်ခတ်ထားတယ်။အင်္ဂါသားမြတ်ကန့်ချမှာကန့်စားတာမှာဆရာအနေနဲ့ဇာတာဆက်ဆက်တာမှာဆိုရင်ချိန်ပိုင်းတက်လာဇန်နဝါရီနဲ့ဖေဖော်ဝါရီနှစ်လဟာအင်္ဂါသားမြတ်ဒဇမ်မကောင်းချုံမှာဖြစ်ဖို့စိတ်မရှင်းတော့ဒါကန့်ချမှာကန့်ရာသီချုပ်ခင်တော့ကျွန်တော်များပုံနဲ့တော့ဖေးတင်ဆရာရတာတော့ပုံနာတော့ဖေးတင်နောက်ခပညာချပုံကွင်းနဲ့ရှင်းပြမတ်လမတ်ဧပြီလမေစီပါတက်မယ်ချောင်းရီးဝယ်ရီကောင်းမယ်ရန်အပေါင်းအသင်းမိတ်ဆွေတတိထားရမယ်တောက်စားမိုးရင်မှုတို့ကိုတတိပြုရနိုင်မယ်ရန်ပြဿနာတို့ကိုတတိထားပြဖို့လွတ်မယ်ဆရာအနေနဲ့စာတာဆက်ဆက်တာမှာဆိုရင်အခါကြီးသိညာပြီးတဲ့နောက်ပိုင်းဧပြီလမေမှာဆိုရင်အိမ်တော်ကြီးပဋိပက္ခတွေကြုံတွေ့ရတတ်တယ်အိမ်ဝင်ကြီးအိမ်တော်ကြီးတတိထားရမယ်နောက်တစ်ခုစာတာဆက်ဆက်လိုက်တာမှာမမြောက်မလင်းပတ်နဲ့တက်ရွယ်ငယ်ရွယ်စွာနဲ့အိမ်တော်ကြားရတတ်တယ်အိမ်တော်ကြီးကစာတာတွေကြုံတွေ့ရတတ်တယ်နောက်သူတပါအိမ်တော်ကြီးပရိပက္ခကြမှာပဲကြည့်တော့စားကြညက်ကဲ့သို့နာမပြတ်သိခကြတာတိုက်ခိုက်မှုနဲ့ပတ်သက်ပြီးကြုံတွေ့ရတဲ့လောက်ကလေးကိုဆိုင်ရမယ်။နာမပြတ်လို့ဖြစ်စီလောက်တာတပုတ်သွင်းလဲလောက်တာရံများတာရံလိုတာရံချတာတွေတတိထားပေးဖို့စားနေတဲ့မြတ်တရက်ခတ်တဲ့ဒါအင်္ဂါသားသမီးများကိုဆရာ2023ခုနှစ်မှာတတိပြုနိုင်ဖို့စားမြတ်တရက်ခတ်တာ။ကျမကြီးတို့မှာဆိုလို့ရှိရင်အယုအစစ်တတိပြုရမယ်။ခါယုခါကိုက်အယုအစစ်တော့နာပတ်သက်ပြီးကုသမှုခံယူရတတ်တယ်။မြောက်ရက်ကိုခရီးမသွားရဘူး။မွေးနံ့တော့နေထူးနေတဲ့မိမိမွေးနေအင်္ဂါနေများဆိုဥတုကောင်းမှုဆောင်ရွက်ရမယ်။တတ်တလွတ်စားတောင်းပေးရမယ်။ကုသအရေးဘာသာအရေးတို့ကိုဆောင်ရွက်စင်မှာပေးရမယ်။အခုဆရာလေးနဲ့စာတာဆက်ဆက်တဲ့အခိုက်မှာဆိုရင်ကံကြမ္မာကအခုအပြောင်းလဲမှာရှေ့ပိုင်းဇန်နဝါရီနဲ့ဖေဖော်ဝါရီနှစ်လမှာစုံကြုံနဲ့နင်နာတတ်တဲ့တိုက်ခိုက်မှုကြုံရတတ်တယ်။တနည်းအားဖြင့်ပေးမမှုတွေနှံပူတော့ကံနေစုတ်တတ်တယ်။ဇာနေနဲ့ဇာတာဆက်ဆက်တာအခိုက်မှာဆိုရင်မတ်လဧပြီလလမေလနောက်ပိုင်းဆိုရင်အကြောင်းရေးဝယ်ကိစ္စတွေအောင်မြင်မယ်။စီပါရေးဇာတာတော်တက်အောင်မြင်မယ်။လုံငန်းရေးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးအင်မတန်ကောင်းကျိုးကျေးဇူးတွေဖြစ်မယ်။အာဩစရာဖြစ်စဉ်တွေလည်းကြုံထိုက်မယ်။အိမ်မထူဆန်းနေမရတတ်တဲ့ပူတော့ကောင်းမှုတွေဆောင်ရွက်ရမယ်။နောက်မိသားစုရေးလုံငန်းကြီးတို့နဲ့ပတ်သက်ပြီးဥစဉ်ဥဆောင်ဆောင်ခဲ့ရမယ်။ရှောင်ပင်လို့မရဘူး။တာရီ၊နာရီ၊ပါတာရီ၊လူမကြီးကိစ္စတွေမှာအာကျိုးမှတက်စေမှခံခွဲကုညီဆောင်ရွက်စင်မှပေးရလိုက်မယ်။ကုသိုလ်ကံကြမှာကုသိုလ်ကံစာတာတို့တက်နည်းတဖို့ထူချာဖြစ်စေထူချာရက်တည်းကြုံတွေ့လား။ကုသိုလ်ကံကြီးတွေကောင်းမွန်လာမယ်။လုံငန်းစီးပွားတွေဖြစ်ထွန်းမယ်။အခုကံကြမှာကံစာတာတွေမှာစာတာဆက်ဆက်တဲ့အခိုက်မှာတော့ညံ့နေသေးတယ်။စာကပိုင်းမှာကောင်းတယ်ဇန်နဝါရီအဖေဖာရီတလားတည်းပြောရမယ်ဇန်နဝါရီလ3ရက်နေ့မှာဆိုလို့ရှိရင်အင်္ဂါနေ့ကြာရမယ်အ
အဲ့ဒီအင်ကနေရမှာခမင်းရင်းနေတော့မိတ်ဆွေအပေါင်းတဲ့တချို့ရွယ်ဦးလူပုပ်ကိုခေါင်းချော်ရင်လှုပ်ပေးပါမြည်သည့်တစိတ်အမျိုးအစားတန်ဖိုးကြီးသည့်တန်ဖိုးနဲသည့်ပတ္တနာမဟုတ်ပါဖြစ်မြတ်အောင်လှုပ်ပေးပါခေါင်းချော်ရင်မပက်မကွက်လှုပ်ပေးဖို့ကျွန်တော်များဟောင်းတော်ဖီဒင်းဆရာရနိုင်ထွန်းမြတ်တာရခမရစေဆရာရဖီဒင်းမင်းသမေရှေများပဉ္စသာသမီများဆရာရဒီဗီဒီယိုခါလေးကိုလိုက်အရှဲပေးနေတဲ့မိတ်ဆွေများအားလည်းအထူးကျေးဇူးတင်နေဆောင်ရွက်ရှိရှုအားပေးပြီးတော့ဆရာရဒီဟောပြောချက်တွေကိုနားထောင်ပေးနေတဲ့ဆရာရဲ့ဒီ live လေးကိုကြည့်ပေးနေတဲ့ခုနရသားသမီးများပေဒီမင်းအပရိသသမေရှင်များကိုလည်းဆရာအနေနဲ့အထူးကျေးဇူးတင်ရှိလျက်ရှိပါတယ်။နောက်တရားဆရာရဲ့ပေဒီမင်းသမေရှင်တွေပဲနော်ရုပ်ရုံချစ်ချစ်လေးဆောင်ရွက်ပေးပေးရမယ်။နည်းနည်းလေးရန်ကိုတော့နည်းနည်းရှောင်ကျင်ပေးရမယ်။ဆွေမျိုးသားချင်းညီကောင်မနမဒါအင်္ဂါသားသမီးများတတိထားရမယ်။အကျိုးပေးကိန်းငန်းတဲ့အဖြစ်နေ့အစာခွန်းအဆောင်ခွန်းအစာနေ့အဆောင်ကကောက်ကျုံပေးမယ်။လုံငန်းကြီးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့ကြောင်ရွယ်ကိစ္စတွေအောင်မြင်မယ်အတိတ်ကမမျောလင်ပဲမတ်တဲ့မထွတ်မဖက်နဲ့သက်ရွယ်ငယ်ရွယ်စွာနဲ့အိမ်အောင်ရသားကြတာမျိုးကြောင့်တရားတတ်တဲ့အိမ်အောင်ရေးပရိပခရံပြဿနာတွေကြုံတွေ့ရင်ဆိုင်ဖြစ်ရှင်းရဖို့အရှိန်နဲ့အရရက်ကရှိနေတဲ့အတွက်ဂရုစိုက်ပေးရမယ်တရေထားပေးရမယ်တရေပြုရလိမ့်မယ်နော်အခုတစ်ခါဆက်လက်နားဆင်ရမှာကတော့ပေါ်သူသားတွေများတဲ့ဟောဆန်ကြီးပဲဖြစ်ပါလေခင်ဗျာဆက်လက်ပြီးနားဆင်ပေးသွားကြအောင်ပါခင်ဗျာဆရာအနေနဲ့ဆက်လက်ဆွေးနွေးပေးမယ်2023ခုနှစ်ခရစ်နှစ်သစ်ဗုဒ္ဓဟူသားသမီးများရဲ့ကံကြံပါကံစားတာဟော့စတာလေးကိုဆက်လက်ဆွေးနွေးဟောပြပေးမယ်အစစ်စစ်လေးဖြစ်ပါတယ်မင်္ဂလာပါဆရာရဲ့ဗေဒီမေထမေရှင်များထက်ခဗုဒ္ဓဟူသားသမီးများကံကြံပါကံစားတာလေးဟောပြပေးပါစေဗုဒ္ဓဟူသားသမီးများခင်ဗျာ2023ခုနှစ်မှာအောင်မြင်မယ်ရာဇာတကောလူရေချောင်းအောင်ထုစုခွေရမယ်နဲ့အိမတာစီပွားစာတာတုတ်တက်မဲ့ဩစာအာနာတိမဲ့ရာထုရာကန်စီပွားစာကောင်းမွန်မယ်လုံငန်းစီပွားဖြစ်ထွန်းမယ်ဖေဖော်ဝါရီ20ရက်ကျော်တာနဲ့ဗုဒ္ဓဟူသားသမီးကံကြမဟာရွှေထီးဆောင်စာတာစီပွားစာတာတုတ်တက်မဲ့ဥတုကံကောင်းမယ်နန္ဒယ်လေးဆရာအနေနဲ့စာတာဆက်ဆက်တာမှာရှေ့ပိုင်းရက်90ညံ့မယ်ဗုဒ္ဓဟူသားသမီးရှေ့ပိုင်းရန်90ကာလကြော်လွန်ပြီးသွားတာနဲ့ဖေဖော်ဝါရီ20ရက်ကြော်ပြီဆိုရင်ရွှေဖြင်းငွေဖြင်းစီပါစာတာဖြင့်လုပ်ငန်းတို့အောင်မြင်မယ်။နည်းနည်းလေးအမှုခင်းကိစ္စရက်တွေမှာသက်တည်တရကလက်မှတ်ရေးထုတ်လုပ်မှုကိစ္စတည်ထားမယ်။မန္တမသားချင်းတို့ကြောင့်ပူပန်တောကဖြစ်စီရတတ်တယ်။နောက်တာဝန်ဝတ္တရားကြီးမှမယ်။ตาရည်နာရည်မိသားစုရက်ရွေးရွာရည်လုပ်မှုကိစ္စတို့မှာအားကျုံးမှန်တက်စင်မှန်ခောက်ခဲရမယ်။တကြည်ရွယ်ဦးတန်ခါရန်ဆရာလူပုဂ္ဂိုလ်တို့ကဒါနကုသိုလ်ကောင်းမှုတို့ဆောင်ရွက်ရမယ်။ဘယ်လုံးသူဆရာမိဖလူပုဂ္ဂိုလ်အကြီးအကဲတို့အတွက်ကုသိုလ်ကောင်းမှုအများဝေကုသိုလ်ရည်ရတို့လည်းစင်မခံခွင့်ရမယ်။ကုသိုလ်ကတို့ထူးခြားမယ်။မမျောလည်းပဲကာဆယ်ရင်တိုက်တာအဆောက်အအိမ်ချမြေတို့ပိုင်ဆိုင်ရမယ်။ကုသိုလ်ကတို့ထူးခြားမယ်။သာသမီရတနာဖြစ်ထွန်းမှနဲ့သာသမီမရတဲ့သူတွေသာသမီရမယ်ကန်စာတာတွေဖြစ်ပေါ်လာမယ်။တနည်းအားဖြင့်စေအလေနေတဲ့သူဟာဒေါသပေါက်ခွဲရမယ်နဲ့နှလုံးမွေးပြဿနာကြုံတွေ့ရမယ်။အဲ့မှာဆိုလို့ရှိရင်ဘုဒ္ဓဟူးနဲ့နေလဲဖာရာဟူသားသမီးကံကြမှာဆိုလို့ရှိရင်ကြားမိုက်ပံဟူသားမှုခံယူရမယ်။ဦးကောင်းနဲ့ပတ်သက်တာနားမျက်စိအစိတ်အပိုင်းနဲ့ပတ်သက်တဲ့ကြားမိုက်ပိုင်းမှာရာဟူသားသမီးတွေဟူသားမှုခံယူရမယ်။ဘုဒ္ဓဟူးနဲ့မနဖတ်စာတာရှင်တွေမှာဆိုလို့ရှိရင်သူနဲ့ပတ်သက်တဲ့ကြားမိုက်တတိထားမယ်။သိတိုစီချုပ်တတိပြုရမယ်နဲ့2023မှာတော့ဩဇာအာဏာတိမဲရာထူးရာခန်နေတုံးမဲကြမ်းကြနေတဲ့ရောင်းရီးဝယ်ရီလုပ်ငန်းကိစ္စရက်တွေမှာအောင်မြင်မယ်ကြမ်းကြနေတာလေအိမ်ချမ်းကြီးရောင်းမဝယ်မမဖြစ်ဖို့အတွက်သတိထားမယ်ရောင်းလည်းဝယ်လည်းဖြစ်မယ်အကျိုးအမြတ်တွေဖြစ်ထွန်းရမယ်ကုသိုလ်ကဟာတက်လိတက်ဖို့ထူချပြောင်းလဲမယ်မတ်စတာဧပြီလမေလစီပွားရေးတိုးတက်မယ်ကျောင်းဇူလိုင်မှာတော့စီပါရေးပြန်လာတဖတ်တတိထားမယ်မုတ်တွဲကာလမှာအញ្ញံကာလအခိုက်ကာလကြုံမယ်နောက်ဝါလာကင်းတို့သတိကြုံပြီးအလူကြီးအတန်းကြီးတွေစောင့်ရရမယ်ဒါဟာ2023ခုနှစ်ကံကြမ္မာရဲ့အကျင့်ချုပ်ဗုဒ္ဓဟူသားသမီးကံကြမ္မာကံစာတာဟော့စတာဆိုလဲမမားပါဘူးခင်ဗျာရာစာအင်တီမဲစီပါစာတာတတ်မယ်ဩစာအာနာတီမဲစီပါစာတာကောင်းမယ်အိုအိမ်မိသားစုမိသားစုပေါ်မှာဩစာအာနာရမ်းမုံမယ်ရှောင်းလာဝလာစီပါစာတာတို့အောင်မြင်တယ်ကုသိုလ်ကံရေးတို့ထူးကြမယ်လုံငန်းစာတာတို့ဖြွံ့ပြောင်းမယ်တကြီးရွယ်ဦးတန်ခါရဟန်းဆရာလူပုဂ္ဂိုလ်တို့ကုသိုလ်ကံဆောင်ရပေးရမယ်နဲ့ဖြစ်တယ်2023ခုနှစ်ဇန်နဝါရီလ4ရက်နေ့
ုတော်ဟုနေများလားလှုပ်လှရင်းနေကြားရောက်မယ်နေပေါ့နော်ဘုတော်ဟုနေများလားကြားရဲ့ဗီဒီယိုအပရိသတ်များဆားရဲ့ဒီဗီဒီယိုဖိုင်လေးကိုကြည့်ရှုအားပေးပြီး like share ပေးနေကြတဲ့မိတ်ဆွေများထဲကဘုတော်ဟုသားသမီးရှိခဲ့သောကလေးသူငယ်ကိုရင်ရဟတန်ကဖြစ်စေမရှိစင်ရနေပါတော့ကလေးသူငယ်တို့ကိုဖြစ်စေဖဏတ်တိုင်ရန်ကလေးသူငယ်ကိုမပြတ်မကွက်လှုပ်ပေးပါလို့စနေတဲ့မြတ်တာရက်ခဗျာစေကလေးစီဖဏတ်တိုင်ရန်မပြတ်မကွက်လှူရမယ်2023ခုနှစ်တနှစ်ပတ်လုံးအတော်အတွက်မှာရောင်လာဝက်လန်းလုပ်ငန်းစီးပွားဖြစ်ထွန်း၍မမျော်လင့်ဖက်မတင်မဖက်ဟူးတုတ်ကကောင်းရမယ်စီးပွားစာတာတည်ရမယ်2023ခုနှစ်မှာအတိုက်အခိုက်အပြည့်အဆိုင်ကြမှာအောင်မြင်မယ်ဂုံတရင်ကြော်စမယ်စီးပွားကကောင်းရမယ်တနေ့ကနေသားသမီးတောက်ကြသားသမီးရန်ကိုရှောင်ရမယ်အိမ်တော်ကြီးစာတာမှာလင်ခွဲမရခွက်တွေကြုံတွေ့ရတတ်တယ်စိတ်အခမ်းမတဲ့နာတွေကြုံတွေ့ရဆိုင်ဖြစ်ရှင်ရတတ်တယ်နဲ့လေခယူးဆိုင်ပေးပါတရေပြုတ်ပေးပါခယူးဆိုင်ပေးပါလို့ဆရာအနေနဲ့မြတ်တာရက်ခဗျာစေဥတုကံကြမှာဥတုကံစာတာတွေပြောင်းလဲလာမယ်2022ခုနှစ်နဲ့2023မှာတမှုထူးခြားမယ်အိမ်မတန်ဩစာအာလာပြောမဲ့ဆိုလို့ချင်းဝါသားစရာဖျားဖူထွက်ရတာကုတုကံကောင်းတာစီးပွားရေးတုတ်တက်အောင်မြင်တာတွေကြုံတွေ့မယ်တေဝါမိသွေးလောင်စာစီအယောင်းဝယ်ကိစ္စရတာဗုဒ္ဓဟူသားသမီးများဟာအောင်မြင်မယ်စီးပွားကံဖြစ်မယ်ဇန်နေအဖြစ်2022နဲ့မတူအောင်တမှုထူးခြားပြီးတော့ရောင်ရည်ဝယ်ရည်စီးပွားရည်တမှုတန်လာပြီးတော့အောင်မြင်မဲ့နှစ်ကတော့ဘုဒ္ဓဟူသားသမီးများဖြစ်ပါတယ်။နော်။ကြာမကြီးပိုင်စီးပွားရေးပိုင်လူမွေးပိုင်နေနဲ့ပတ်သက်ပြီးဆရာနေနဲ့ဆွေးနွေးဟောပြောသွားတဲ့အချက်လက်တွေ့ထက်ကတပေါ်မတွေ့တာနားမလဲတာမသိမရှင်းဖြစ်တာတပေါ်မပေါက်တာနားမလဲတာများရှိခဲ့ရင်ဆရာရဲ့ဖုန်းနံပါတ်ဖြတ်တယ်။တုံညာကို၄၅လုံး၃ညာ၃ညာ၄ခုနဲ့ခုန်၅လုံး၆နဲ့တင်ကားတို့ထံတိုက်ရိုက်ဆရာကိုဆက်သွယ်မင်းများနိုင်ပါတယ်ဆရာရဲ့ဗေဒီမေထမင်းရှင်များခုနရဲ့သားသမီးခင်ဗျာဗုဒ္ဓဟူသားသမီးကံကြမ္မာကံစာတာဟောစလာတွေကိုဟောပြောပြီးတော့လောအပ်တာများဆက်သွယ်မင်းများနိုင်တယ်အဲမတိနာမနဲ့လားလက်မင်းများနိုင်ပါတယ်နော်လွတ်လပ်ရင်းနေမှာဗုဒ္ဓဟူနေ့ဇန်နဝါရီလ၄ရက်နေ့မှာကလေးစီဖဏတ်တန်ရံကို2023ခုနှစ်ကံကောင်းခြင်းများပိုင်ဆိုင်နိုင်စေဖို့အတွက်မပြတ်မကွက်လှုပ်ပေးပါလို့စအနေနဲ့မေတ္တာရက်ခံပါရစေနော်ဘုဒ္ဓဟူသားသမီးဆေးကြမှာကိုကြီးကြမှာခြားတာတော့မကြပါစေလို့စအနေနဲ့ဆုမကောင်းဆုတောင်းမေတ္တာပို့သအပ်ပါပဲမင်္ဂလာပါဆက်လက်ပြီးဆက်ဆွေးနဲ့ဟောပြောပေးမယ်အခုတစ်ခါနာဇင်ရမှာကတော့ကြမ်းသာပြေသားမိများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးသွားကြပါလိုင်ရန်ရှယ်ယာလေးလည်းလှုပ်ပေးခဲ့ကြပါလို့လေးစားစွာပန်ကြားလိုက်ပါတယ်ခင်ဗျာကြမ်းသာပြေသားမိများအတွက်ဖြစ်ပါတယ်မင်္ဂလာပါဆက်လက်ပြီးဆက်ဆွေးနဲ့ဟောပြောပေးမယ့်နေ့တန်လေးတစ်ခုက2023ခုနှစ်ကြာသာပဒေသာသမြတ်ကံချာမှာကံစားတာဟော့စတယ်လေးပဲဖြစ်ပါတယ်เนาะ2022ခုနှစ်တုန်းကတော့ကြာသာပဒေသာမြတ်ကံချာမှာလုံးလုံးချာချာကိုမကောင်းခဲ့ဘူးအနိုင်ခံဒုက္ခခံဆင်းရဲခံဖြစ်ခဲ့ရတယ်2023ခုနှစ်မှာသဘာပတိအထွန်းထိပ်ဖြတ်ခေါင်းဆောင်တော့အကြီးကဲသောစားတာဖြစ်မယ်လမ်းသာကြတော့ဂျာတာပရိသတ်သမီးများနော်ဆရာရဲ့မိတ်ဆွေများနော်ခုနှစ်သားသမီးများနော်အဲအခုဆိုလို့ရှင်ရောင်ရွေးဝဲကိစ္စအောင်မြင်မယ်အဲကုသကောင်းမှုတော့လုပ်ပေးရမယ်မတရားမှုတော့မလုပ်နဲ့တရားမှုကိုကုသကောင်းမှုကိုဆောင်ရွက်မယ်ဆိုရင်အောင်မြင်မယ်စီပါစာတာတုတ်တက်မယ်နောက်ဆရာစာတာဆက်ဆက်တာမှာဆိုရင်ကံကြမ္မာကံစာတာနဲ့ကနိုင်တယ်တတိထားပြရမှာကဇန်နဝါရီဖေဖော်ဝါရီမတ်3လတော့တိခါပေးရမယ်3လနောက်ပိုင်းမှာဆိုရင်ဆရာရဲ့မိတ်ဆွေဂျာတာပရိသတ်များဗေဒီမေအပရိသတ်ကံစာတာကောင်းမှမှကံမြတ်မယ်လက်ပွင့်မယ်စားပွင့်မယ်ရောင်ရည်ဝယ်ရေးကိစ္စအောင်မြင်မယ်နန္ဒရီသတိထားမှာကအာမခသတ်သိလိုက်မလုံရမမျောလင်ပတ်ပတ်ထုံမှာဖက်အဘူခင်းကျင်ဆိုင်ဟာတတ်တယ်ဗျာနော်ကယူးဆိုင်ပေးရမယ်နောက်ဟိုပြောမှဆိုလို့ရှိရင်အရှိအငါအပေါင်အနံလူမွေးကိစ္စရက်တွေအနောက်ရှပေးတာလေကြုံတွေ့ရင်ဆိုင်ရတတ်တယ်ဒါလေးကိုသတိထားပေးဖို့ဆရာမြတ်တာရက်ခတ်တယ်။နောက်တကုတ်ဝင်ခိုးတာအလိညာခံရတာတကုတ်ခက်ခံရတာလေအဲ့တော့သတိထားမယ်။တံပိုးကြီးစာရွယ်စာတန်းနောက်တနည်းအားဖြင့်ရွှေငွေလက်ဝတ်တန်းစာတံပိုးကြီးပစ္စည်းပစ္စည်းရောသတိထားကြိုက်တွင်ပေးရမယ်။အပြောက်အရှာအထိကကြုံတွေ့မယ်။တိုးပြီဒီဇာတာဆက်ဆက်တာမှာဆိုရင်မတ်လဧပြီလမေလဟိမှာဆိုရင်ချောင်းကြီးဝယ်ကိစ္စအောင်မြင်မယ်။တနည်းအားဖြင့်ပြပခရီးထွက်ခွာရမယ်မမျောလင်ပတ်မတ်ထမဖဲ့
တကူကြည့်ဖရားဟူမြော်ရမယ်ပုဒုကထုမယ်တတိပြုဝမှာကလက်ခုလက်တလင်ကအိမ်တော်ရင်းနဲ့ပတ်သက်ပြီးတော့မျက်စိဖြတ်ပြနေတဲ့အိမ်တော်ရှင်နေပေါပေါက်တတ်တယ်ဇာတာပရိသတ်ကြီးအိမ်တော်ရင်းဟာပရိပကနောက်ချက်တော့ကြုံသေးရစေဖြစ်နေတယ်ဂျာမိုင်းမင်းမင်းရဲ့ဇာတာပရိသတ်ကြီးရဲ့အိမ်တော်ဘတ်မင်းမင်းရဲ့အိမ်တော်ဘတ်တီဂျာမိုင်းဇာတာညနာဂျာမိုင်းဇာတာမကောင်းတာဘဝတစ်ပါးကုပြောင်းတာကြုံတွေ့ရတတ်တာမျိုးကြုံတွေ့ရင်ဆိုင်ဖြစ်ရှရတတ်လို့ခလူဆိုင်ပေးပါသာသာပရိသမီးများအားလုံးဟာဒီကံကြမ္မာကံစာတာဂျိုစိဂျုံနဲ့အခိုက်မှာဒီလိုကြုံတွေ့ရတတ်တဲ့အခိုက်လေးကိုခယူးဆိုင်ပြဖို့ဆက်အနေနဲ့မေတ္တာရက်ခဖျားစေအားတဲ့ဘေးရနေကြုံတွေ့ရင်ဆိုင်ဖြစ်ရှင်ရတတ်တဲ့အခိုက်လေးမှာခယူးဆိုင်ပြဖို့တတိထားပြဖို့တတိပြပြဖို့ဆက်အနေနဲ့မေတ္တာရက်ခဖျားစေနော်ဆက်အနေနဲ့စာတာဆက်ဆက်တာအခိုက်မှာဆိုရင်သာသာပရိသသမီးခင်ဗျာခင်္ဃာသာသမီးစနေသာသမီးတို့ရံကိုချောင်ရမယ်now အရှိအရတ်တော့ခိထွက်ပါလားတတိထားပြမယ်ရှောင်းမဝယ်မတတိပြွားလိုက်မယ်ဆရာနေနဲ့စာတာဆက်ဆက်တာမှာဆိုလို့ရှိရင်ရေလုံငန်းစာတောက်ကုန်လုံငန်းရတ်တော့နဲ့ပတ်သက်ပြီးအောင့်မြင့်မယ်တနည်းအားဖြင့်ပညာသင်ကြားရင်လူမှုကိစ္စရတ်တွေနေဘဲမှာအောင့်မြင့်မယ်ခုံတရင်ကြော်စားမယ်နာမယ်ကောင်းတော့ဖြစ်မယ်တနည်းအားဖြင့်ဆုလတ်တွေကြောင်းများစွာစော့ခွန်နိုင်မယ်အောင်မြင်မှုကုန်တဲ့နေကြော်စားမယ်အောင်မြင်မယ်2022နဲ့2023တော့နဲ့ဘာဟာမှုရှိနေတယ်2022ခုနှစ်ကဇာတာညံ့တယ်ဇာတာကနှိမ်ခဲတယ်ဒုက္ခဒုက္ခတွေရှင်ဝင်ပိုက်ခဲ့ရတယ်2023မှာလမ်းမထောင်နိုင်မယ်ကြွေးကြောင်းနိုင်မယ်တနည်းအားဖြင့်ထီကံဝေကံစီးပွားအမွေအနှစ်ကောင်းကျိုးကျေးဇူးတွေခံစားဆန်စားရမယ်စီးပွားဇာတာတွေဖြစ်ထွက်မယ်လုပ်ငန်းရေးအဖျားဖျားဇာတာကောင်းမွန်ပါလိမ့်မယ်တနည်းလေဒီကြမ်းမာရေးပိုင်းစီးပွားရေးပိုင်းနဲ့ပတ်သက်ပြီးတော့တတိတော့အယူဆိုင်ပေးရမယ်2020ကစာတာညှန့်ခဲ့တယ်2023မှာစိတ်ပါမပါထောတာပါမဖြစ်စေချင်ဘူးစိတ်အေးလက်အေးနဲ့ခေါင်းအေးအေးထားပြီးတော့လုပ်ငန်းစီးပွားလေးတွေကိုဟာလာဆက်ပိုင်းဆက်တက္ကန္တနာတနိုင်တပိုင်းစောင့်ရပါမယ်ဆိုရင်အများကြီးအောင်မြင်မယ်ကုသိုလ်ကံတို့လည်းထူးခြားမယ်လို့ဆရာလေးနဲ့မြတ်တာရက်ခံပြားစေနော်ဆက်လက်ပြီးတော့ဆရာအနေနဲ့ဒီကံပွင့်လက်ပွင့်စေဖို့2023ခုနှစ်မှာအောင်မြင်စွာစီးပွားစာစာတာလေးတွေကောင်းမှုစေချင်တယ်လုပ်ငန်းစီးပွားစာတာလည်းဖြစ်ထွန်းစေချင်တယ်တနည်းအားဖြင့်ဖရားစိတ်ကြီးတို့မှာလူပေးရမှာပေါ့နော်တပြည့်စီလေးတလတ်နဲ့ခေါပြားလေးတစ်ခုဓာတ်ဆောင်မပြတ်မကွက်လူပေးပါလို့ဆရာအနေနဲ့မြတ်တာရက်ခံပြားစေဒီလိုဆလို့ရှင်ဘာတွေထူးခြားလာမလဲကံကြမ္မာကံစာတာတွေအကောင်းမှန်စီးပွားစာတာတွေတုတ်တက်မယ်လုပ်ငန်းရေးအဖျက်ဖျက်အောင်မြင်မယ်ကုသိုလ်ကံရေးနဲ့ပတ်သက်ပြီးကောင်းမှမယ်သူရကောင်းတဲ့ကောင်းမှဆက်မယ်ပျော်ရွှင်စရာသတင်းကောင်းတို့လည်းကြားသိရမယ်အံ့ဩစရာကောင်းကျိုးကျေးဇူးတွေဖြစ်ထွန်းလာမယ်နန်းနေလေဒေါသစိတ်ကလေးတို့ထိမ့်ပေးပါလို့ဆက်နေတယ်မြတ်တာရက်ခံပြားစေနော်အောင်မြင်မယ်မင်္ဂလာပါဆရာရဲ့ပြည်ပြည်အပရိသတ်ခမင်းရှင်များရှားတာပရိသတ်တို့များအားလုံးကိုစိတ်ညပြကျမ်းမာချမ်းသာတော်မူကြပါစေလို့ဆရာအနေနဲ့မေတ္တာရက်ခံပါစေအခုတစ်ခါဆက်လက်နားဆင်ရမှာကတော့ကျမ်းသာမိများအတွက်ဟောသံကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးသွားကြပါဦးခင်ဗျာလာရန်ရှယ်ယာလေးနဲ့လှုပ်ပေးကြကြပါလို့လေးစားစွာပန်ချလိုက်ပါတယ်ခင်ဗျာတောက်ကြသာမိများအတွက်ပါတောက်ကြသာသည်မြတ်ကံကြမှာကံစားတာကိုဆက်ဆက်တာအခိုင်မှာဆိုရင်တောက်ကြသာသည်မြတ်ကံကြမှာလာတပ်ဖို့ထူးခြားတယ်ဒီနှစ်မှာဆိုလို့ရှိရင်2023မှာဆိုရင်အိမ်မှာတန်စီပွားစာတာတော့အုံမြင့်ခိုင်ပါမယ်စီပွားရေးလုပ်ငန်းရတော့အောင်မြင်မယ်စီပွားစာတာတော့ကောင်းပါမယ်နန်းတယ်လေးသတိပြုဝမှာကစိတ်ငက်နဲ့ဆက်တတ်တယ်အိမ်တော်ရေးပြိပခကြုံရတတ်တယ်လင်ကွဲမရခွဲတီကြုံရတတ်တယ်အစိတ်အခမ်းမတဲ့နဲ့ကိစ္စရက်တွေဖြည့်ချင်းရတတ်တဲ့အတွက်ခယူးဆိုင်ပေးဖို့တရိထားပေးဖို့ဆက်အနေနဲ့မေတ္တာရက်ခံပြားစေကန်တက်လက်တက်ဆက်တတ်တော့ပွင့်လက်မယ်လုပ်ငန်းစီပွားတို့ဖြစ်ထွက်မယ်နန်းတယ်လေးဒေါသတို့ပေါက်ခွဲရတတ်တယ်လူမှုရေးပြဿနာကိစ္စရတ်တို့ရေဆိုင်ဖြစ်ရှင်းရတ်လို့ခရူးဆိုင်ပြဖို့တတိထားပြဖို့ဆရာအနေနဲ့မြတ်တာရက်ခဖျားစေနော်ကံကြမ္မာကံစာတာမှာကံပွဲဖို့လက်ပွဲဖို့စံပွဲဖို့စာတာတွေရှိတယ်လုပ်ငန်းအဖျားဖျားအောင်မြင်ဖို့စာတာဆရာမြင်ထားတယ်နန်းလေးလေးတတိထားပြရမှာက2020ဒီ3ခုနှစ်မှာဆိုရင်ဘတ်စလာ3လပိုင်း5ရက်နောက်ပိုင်းမှာအိမ်ချမ်းကြီးတိုက်ခန်းတိုက်တာအဆောက်အုံတို့ပိုင်းဆိုင်တာရှောင်းရီဝဲကိစ္စတို့အောင်မြင်မယ်ရပောင်းရှိလာနှစ်လဇန်နဝါရီဖေဖော်ဝါရီတို့တည်ထားရမယ်မတ်လဧပြီလမေလနောက်ပိုင်းမှာအောင်မြင်မယ်ဇာနေနဲ့ဇာတာဆက်ဆက်တာပါဆိုလို့ရှိရင်ကုသိုလ်ကံတို့ထူးခြားမယ်လုပ်ငန်းရေးစီးပွားရေးတို့ဖြစ်ထွန်းမယ်
ဇောင်းမဝယ်မတော်နဲ့သတိထားရမယ်။တဏှာဖြစ်လူလိန်လူညာကြုံတွေ့တာတဏှာဖြစ်မနမသားချင်းညခုမနမမိသားစုချမ်းမှာစိတ်ဝမ်းကွဲတာတွေကြုံပြရတတ်တယ်။အမွေဆိုင်ပြဿနာကြုံတာလူမွေးပြဿနာကြီးကိစ္စရတုံနဲ့ပတ်သက်ပြီးရင်ဆိုင်ဖြစ်ရှင်းရတတ်လို့နနဲ့ကလူဆိုင်ပြပါလို့ဆရာအနေနဲ့မေတ္တာရက်ခံရမယ်။ကုသိုလ်ကတော့လည်းထူးခြားမယ်။တဏှာလေးဒေါသစိတ်နဲ့ထိမ့်ပြရမယ်။ကြောင်လဝန္လနာပတ်သက်ပြီးတတိပြွားမယ်။ကုတုကတော့တတ်မှုထူးခြားမယ်။နောက်တစ်ခုစားနေတဲ့စာတာဆက်ဆက်တာခိုက်မှဆိုရင်အုံမြဲခိုက်ပါမယ်။စီပါရေးတည်ဆောက်နိုင်မယ်။စားတော့ကုန်လက်ဖေးဆိုင်တနည်းအားဖြင့်ဒီအေဂျင့်လုပ်ငန်းနော်အဲဝင်းကြီးအကန့်ခါနာအောင်မြဲမယ်။ဘာလုပ်ငန်းစီပါလုပ်ငန်းတို့ဖြစ်ထွန်းမယ်။ကြားမိုက်ပညာပတ်သက်ပြီးတော့လည်းလည်းခရူးဆက်ရမယ်။ဟိုကောင်းကောင်းကောင်းခန့်ကောင်းခိုက်တာတနည်းအားဖြင့်ဒီသူ ਨੇ ပတ်သက်တဲ့ကြားမိုက်ပိုင်းဆိုင်ရာလေးတရေပြုတ်ပိတ်ဖို့စာနေတဲ့မြတ်တာရက်ခတ်ခြင်းလေနိုင်ငံရချာပြည်ပခိုင်ဆက်ကိစ္စရက်တွေအောင့်မြင့်ခြင်းမရှိဘူးခင်ဗျခရူးဆိုင်ပေးရမယ်လုံမွေးကိစ္စရက်တော့မှလည်းအာမခန္ဓာလုံငန်းကြီးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးမလွဲတာမချောက်တာကိစ္စရက်တွေတာဝန်ယူဖြည့်ချင်းစင်မှခန့်ခွဲရတာလေကြုံတွေ့ရတတ်လို့စာရက်ဗေဒီမေထမင်းရှင်များခရူးဆိုင်ပေးဖို့တရီထားပေးဖို့စာမြတ်တာရက်ခတ်နေရသူများအိမ်တော်ကြီးနဲ့ပတ်သက်ပြီးပြိပခါကြောင့်ပြရတတ်တယ်။26တက်20အောင်10ချော့တက်အိမ်တော်ကြီးပိုင်တောက်ကြသားသမီးတွေအန်တယ်ကြောင့်ရတတ်တဲ့နဲ့တတိထားခရူးဆိုင်ပေးရမယ်တတိပြုရလိုက်ဆရာလေးနဲ့စာတာဆက်ဆက်တာဆိုရင်30ချော့တက်40ချော့တက်တောက်ကြသားသမီးစီပွားရေးခိုင်းပါမယ်လုပ်ငန်းစီပွားရေးတော့အောင်မြင်မယ်ကုသိုလ်ကတော့တတ်မှုထူးခြားစေမယ်တနည်းအားဖြင့်မလို့ခုတဲ့လုပ်ငန်းစီပွားရေးလောက်ကရမယ်ရောင်းရွေးကိစ္စရက်တွေမှာအောင်မြင်မဲ့ကုန်တဲ့ကြော်ဆောင်မဲ့နဲ့စီပါစာတာတို့တိုးတက်ရမဲ့နဲ့ကုသိုလ်ကံအားတော့ကောင်းမှုစင်မဲ့နဲ့နန္ဒလေးစာအနေနဲ့စာတာဆက်ဆက်တာမှာဆိုလို့ရှိရင်အိမ်တော်ကြီးစာတာမှာဘာမှမဟုတ်တဲ့ကိစ္စစကားတွေနဲ့ပတ်သက်ပြီးပြဿနာကြုံတွေ့ဖို့စာတာကပေါ်ပြနေတယ်ကုန်သိခါကြဆင်းမှုနဲ့ပတ်သက်ပြီးကြုံတာတိုက်ခိုက်မှုနဲ့ပတ်သက်ပြီးကြုံတာအမှုခင်းကိစ္စရက်တွေနဲ့ပတ်သက်ပြီးသတိထားရမယ်ဘယ်ကာလလဲဆရာဘယ်အချိန်တွေမှာလဲမတ်လဧပြီလအထုတတိထားရမှာတတိပြုရမယ်ဆရာလေးနဲ့ဇာတာဆက်ဆက်တာမှာဆိုလို့ချင်းဒီဇန်နဝါရီလ6ရက်နေ့မှာဆိုရင်တောက်ကြနေ့မှာမိမိနဲ့နေဆိုင်ရာဖရာဇေဒီကလေးတုံကပရှိစင်ဖဲပါသူတဆောက်ထုတ်တရားတော်ကိုဖီချန်ငပြောတိတဖြစ်လှုပ်ပေးရမယ်ဖရာမှာလှူလဲရတယ်ကလေးတုံကတို့တဆောက်ထုတ်တရားတော်လက်ဝတ်ပါလေလှုပ်ပေးလို့ရဒါဆိုလို့ရှိရင်2023ခုနှစ်ရဲ့တနစ်တာလောက်အတွက်ကံကြမ္မာကံစာတာကံကောင်းခြင်းလက်ပွင့်ခြင်းစီးပွားစာတာဖြစ်ထွန်းခြင်းတော့အောင်မြင်မယ်ဘယ်လေးလူအောင်လဲဇန်နဝါရီလ6ရက်နေ့တောက်ကြနေလူအောင်မပြတ်မပတ်လူပိပါလို့ဆရာရဲ့ဗေဒီမင်းအပရိသတ်ခမင်းရှင်များကိုဆံမြတ်တာရက်ခတ်နေတောက်ကြသားသမီးများအနောက်ရက်သို့ခရီးသွားတာအထုတတိထားမယ်အစာအစိတ်တဲနာလဲကြုံတွေ့ရတတ်တယ်အစာမားတာလို့ကြုံတွေ့ခြင်းဆံဖြစ်ရှင်းရတတ်လို့ခရူးဆိုင်ပေးပါတတိထားပေးပါတတိပြုပေးပါလို့ဆရာနေနဲ့အထုမြတ်တာရက်ခတ်လို့လည်းနော်ဆရာရဲ့ဒီဗီဒီယိုဖိုင်လေးကိုလာရကြည့်ရှုအားပေးနေတဲ့2023ခုနှစ်ရဲ့ခုနှစ်ရဲ့သားသမီးကန်ချာမာကန်စာတာဟော့စတာနေကြည့်ရှုအားပေးနေတဲ့အပေါ်မှာလည်းဆရာနေနဲ့အထုကျေးဇူးထပ်မံပြီးတော့တင်ချေကြောင်းပြောချလိုပါတယ်နော်တောက်ချသားသမီးအောင်မြတ်ခိုင်းပါမယ်စီပါရေးထုတ်တက်မဲ့နေဖြစ်တဲ့နဲ့နဲ့လေးလူမွေးကိစ္စတို့မှာတတိထားရမယ်မနိုင်မနေနဲ့ဝင်ကိုမထက်ရွံ့မဆောင်ရွံ့တင်းပါနော်ဝေးကြေးတို့လိန်လခရတတ်တယ်ယုံကျုံအလဲတုံးစာခရတတ်လို့စာရေးတော်ရင်နေရေးထိုင်လုပ်ငန်းရေးအဖြတ်များမှာတော့လက်နဲ့တတိထားရမယ်တာမိုင်းစတာညက်တယ်စာတာကန္တနာအားနဲ့နော်တတိထားပြီကိုစာမြတ်တာရခဏနော်မင်္ဂလာပါဆရာရဲ့ဗေဒိဗိဓမေရှင်များတောက်ကြသားများအားလုံးကိုစိတ်ညက်ပြာချမ်းသာချမ်းသာတော်မူကြပါစေအခုတခါဆက်လက်နားဆင်ရမှာကတော့စတေသားမြတ်အတွက်ဟောဆရာကြီးပဲဖြစ်ပါခင်ဗျာဆက်လက်နားဆင်ပြီးတော့ကြပါဦးခင်ဗျာလည်းရှယ်ရီးနဲ့လုပ်ပေးခဲ့ကြပါလို့လေးစားစွာပန်ကြားလိုက်ပါခင်ဗျာစနေသားသမီးများစပါစနေသားသမီးများခင်ဗျာ2023ခုနှစ်မှာအောင်မြင်မဲ့ဂုံတင်းကျော်ဆောင်မဲ့စိတ်ပွားစာတာတိုးတက်မဲ့နှစ်စားတော့ဆိုင်နေကြောင်းရွေးဝဲကိစ္စရက်တွေတိုင်းခြားပြည်ခြားတွေမှာအခြေချနေထိုင်ရမယ်မမျော်လင့်ပဲအမှုပညာလုံကစိတ်ပွားတွေတိုးတက်အောင်မြင်မယ်စာပေရုပ်ရှင်ဂီတလူဝန်းကိစ္စရက်တွေမှာလည်းအောင်မြင်မယ်တရေပြောပါကကြမ်းပိုက်ပိုင်းတတိထားမယ်ကြမ်းပိုက်မှာဆိုလို့ရှိရင်ရှေ့လက်ဒိကအနာတရားသွေးထွက်တာယုံတို့နဲ့ပတ်သက်ပြီးတတိပြုရမယ်နောက်တစ်ခုဆရာအနေနဲ့ဇာတာဆက်ဆက်တာမှာဆိုရင်စနေသားသမီးများဆိုရင်2023
တော့ခုနှစ်တက်နှစ်ပါလောက်ဟာအောင်မြင်မှန်းနဲ့ကြော်စောင်းမှန်းနဲ့စီးပွားစာတာထုတ်တတ်မယ်လူကြီးမိဘဆရာလူပုဂ္ဂိုလ်တို့ရဲ့အထင်မြင်လွဲမှချင်းကိုခံရတတ်တယ်အထင်မြင်သေးတာရန်လိုတာရန်မူတာတို့ကြုံတွေ့ရတတ်တယ်မိမအထက်လူကြီးအရာရှိတို့နဲ့ပတ်သက်ပြီးတော့လုပ်ငန်းစီးပွားလုပ်ကိုင်တဲ့နေရာသတိပြုပေးပါသတိထားပေးပါနောက်အင်ကြီးတာကြီးနာကြီးလူမျိုးကိစ္စတွေမှာမိမပေါ်မှာလုံးလုံးတောင်းဝင်ကြတာပခုံးထမ်းတောင်းဝင်ယူပြီးတော့အိမ်တွင်းရဲ့မိသားကြီးစီပွားရေးတော့ကိုရှေ့ဆုံးကနေပါပါမမရက်တည်ပြီးတော့ကြိုးစားစင်နာခံခွဲပြီးဆောင်ရရတက်တက်နေအောင်မြင်မယ်ဂုံတရင်ကြော်စမယ်စီပွားစာတာကောက်မယ်နာမကောက်လက်မကောက်ရတဲ့နေကြိုးစားမှုတို့ဟာအကျိုးဖြစ်ထွန်းမှန်းနေတခုတော့ရှိတယ်ကံညာဝရိယအကြောင်းသုံးပါညညို့ဖို့တော့လို့လေကံကောင်းမှန်းနဲ့ဖြစ်တော်ညာလဲဝရိယနဲ့ညာပညာကိုလည်းတစ်ဖက်ကအာကုန်ရစီပွားရေးရှက်ထွက်ပြီးဆောင်ရရမယ်လုပ်ငန်းရေးတို့အောင်မြင်မယ်စီပွားရေးတစ်ခုကနေနှစ်ခုသုံးခုပိုင်းဆိုင်မယ်ချောင်းရေးဝယ်ကိစ္စရက်တွေဖြစ်မြောက်မယ်သူတော်ကောင်းနှစ်ကောင်းမှားဆမယ်သာသနာရေးဘာသာရေးလူမှုရေးတို့အောင်မြင်မယ်အစ်စင်မပြေတာအိမ်ကောင်ရေးမကောင်းတာအိမ်ကောင်ရေးစာတတ်ညက်တယ်လင်ကွယ်မရောက်ွယ်ဖြစ်တာအိမ်ကောင်ရေးအခမ်းမတင်တာစိတ်တဘောတာတိုက်ဆိုင်ခြင်းမရှိဘူးလားလမ်းဖွဲရတာတွေကြုံတွေ့ရတတ်တဲ့နေ့အထုတရီထားဒန်စာတာနိုင်နေသူတွေပုံမပီးသတိထားမယ်မွေလားစာတာရှင်ဇန်နဝါရီလသတိထားမယ်ခုနှစ်ရက်ဇန်နဝါရီလခုနှစ်ရက်ဆက်နေနေမှာဆိုရင်တနည်းပါလုံးတာပါမိမိတို့ရဲ့ကံကြာမှာမိမိတို့ရဲ့ကံစာတာမှာဂျိုစီဂျုံနဲ့ကံကြာမှာကံစာတာကောင်းမှုစေလို့တက်အတွက်တနည်းပါလုံးမှာကံကောင်းခြင်းဖြစ်စေလို့တက်သွားတိုက်စီသွားတိုက်တာတက်ဆုံးမပြတ်မကွာလူဖေးပါယဟတငါဥတ္တလကောင်ဘုံကြီးဆရာလူပုဂ္ဂိုလ်တို့တော့၎င်းမိဘဆရာတို့တော့၎င်းတွားတိုက်စေတဟုတွားတိုက်တံတစ်ချောင်းတံဖို့ကြီးသည်နည်းသည်ပါဌနာမဟုတ်အရေအတွက်များသည်နည်းသည်ပါဌနာမဟုတ်နည်းသည်များသည်လည်းမလိုပါမိမိစေတနာတတတတလာနောက်မိမိလူနိုင်မဲ့စတာရှိနိုင်တဲ့နိုင်နေတဲ့ဆွမ်းအားရှိတဲ့၍ပေးလူပေးပြီးပါဆရာနေနဲ့မြတ်တာရခပြားစေနော်နည်းနည်းလေးစနေသားသမီးများခင်ဗျာတနင်္လာသားသမီးဗုဒ္ဓဟူသားသမီးရန်ဆောင်ရမတိမမြတ်မရှိမငန်တို့ဖြစ်ရတတ်တယ်ရောင်ရွေကိစ္စရဏပတ်တာပဲနဲ့အစစ်မပြေတကူဖြစ်တယ်ဒါကြောင့်လုပ်ငန်းစီးပွားတို့တတိပူပါအောင်မြင်မယ်စီးပွားစာတာတက်မယ်မင်္ဂလာပါဆရာရဲ့ဗေဒီမေဓမ္မရှင်များခုနှစ်ရသားသမီးခင်ဗျာ2023ခုနှစ်မှာခုနှစ်နှစ်ခုနှစ်နှစ်တော့ခုနှစ်ရသားသမီးများတနစ်တာကာလပလုံးပါဂျိုးစီဂျိုးနေမကောင်းတော့ပါပါကရဏပါပါဂျိုးစင်မကောင်းတော့ဂျိုးများကင်းစင်ဝိဆွေဖို့အတွက်တနင်္ဂနွေသားသမီးများဇန်နဝါရီလတရက်နေ့တနင်္ဂနွေနေ့မှာအုံးစီပေးလို့ပေးပါလို့ဆာမြတ်တာရက်ခဗျာစေဇန်နဝါရီလနှစ်ရက်နေ့တနင်္လာနေ့ညမှာတနင်္လာသားသမီးများစပြအမွေးခဲပေးလို့ပါအင်္ဂါသားသမီးများခင်ဗျာဇန်နဝါရီလ3ရက်နေ့အင်္ဂါနေ့မြမခေါင်းချော်ရီလူပေးပါလို့ဆာမြတ်တရက္ခဗျာစေဗုဒ္ဓဟူသားသမီးများဇန်နဝါရီလ4ရက်နေ့လွတ်လပ်ရင်းနေ့ဗုဒ္ဓဟူနေ့မြမကလေးသူငယ်တို့ကိုကလေးစီဖဏတ်တရံလူပေးပါဇာတာပရိသားသမီးများဇန်နဝါရီလ5ရက်နေ့ဇာတာပရိနေ့မြမတပြက်စီတလနဲ့ခေါ်ဗျာဖျားစီဒီပထိုးတို့မှာလူပါတော့မဟုတ်တပြက်စီတလက်ပဲလူတယ်ဆိုတော့ရှားပါတယ်เนาะတောက်ကြသားသမီးများခင်ဗျာဇန်နဝါရီလ6ရက်နေ့မှာဖီချာငါပြောသည့်တဖြစ်ဝန်ထံတော့တောက်ကြဂျုံတောင်းမှလည်းလူလို့ရတယ်မိမိနေအိမ်ဖျားကိုလည်းလူလို့ရတယ်ကလေးတုံကတို့ကိုလည်းငါပြောသည့်တဖြစ်လူပေးလဲရှားပါတယ်ခင်ဗျာတဟ2023ခုနှစ်အတွက်ကန်တလက်တက်လေးနေပွင့်လန်းစေဖို့စနေသားသမီးများဆိုရင်ဇန်နဝါရီလ9ရက်နေ့မှာမပြတ်မကွက်ပေးလူပါလို့ဆက်မြတ်တော်ရက်ခဗျာစေသွားတိုက်စေသွားတိုက်တာတက်ဆုံးမပြတ်မကွက်ပေးလူပါအဲ့ဒီများသည့်လည်းမဟုတ်ပါမိမိနိုင်နေသလိုပေးလူလို့လည်းရပါသေးတယ်ခုနှစ်နေ့ခုနှစ်နာသော900သားသမီးများအားလုံးကိုယ်စိတ်နှပြကြမှာချသာတော်မူကြပါစေ2020နဲ့တောက်ခွန်နဲ့မှာကိုစိတ်နှပြကြမ်းမှချမ်းသာပြီးစီးပွားလှလှပါများတိုးတက်အောင်မြင်လို့ကြမ်းမှချမ်းသာဒုက္ခအဖျားဖျားပိုင်းဆိုင်ပြီးဘေးရအခခတ်သိမ့်ကင်းစင်ဝေးပါစေ
ရောင်လာဝန်လိုက်လာအောင်မြင်ပါစေငွေရေးကြေးရေးကိစ္စအခက်ခဲအားလုံးခုနှစ်သားသမီးအားလုံးငွေရေးကြေးနဲ့ပတ်သက်ပြီးတော့အကျက်အတက်လွတ်မြောက်ပြီးတော့အလူဒါနာတွေပူတော်ကောင်းမှုတွေစိတ်ချမ်းသာကိုကြားမှစွာရောင်ရေးဝယ်ရေးလုပ်ငန်းရေးအားလုံးအဆင်ပြေဖို့ကြမ်းကြမ်းမှမှစီပါဥစ္စာတနာပေါ်ကျွားပြီးလူနိုင်တန်းနံအောင်မြင်ပြီးစိတ်ချမ်းသာမှုအပြေးဝရရှိဖို့တဲ့ကျွန်တော်များပုံနဲ့တော့ပေးတဲ့ဆရာယနာထောက်မှာလဲအထုစုတောင်းမြတ်တာပို့သပေးနေအောင်မယ်အထုမြတ်တာပို့သအပ်ပါလေเจตสุมยาให้แก่ครับ